လူငယ်လေးတယောက်ဟာဂျွာတယောက်မှာခေါင်းဆောင်ဖြစ်နေပါတယ်ဒီယောက်မှာရှိတဲ့ဒီလူငယ်လေးရဲ့နောက်လိုက်တရားလဲဒီလူငယ်လေးကိုတိတ်ပြီးတော့သဘောကျပါတယ်သူနဲ့အတူတူလက်တွဲလှုပ်ရတာကိုလည်းအယံပျော်ပါတယ်သူခိုင်းတာတွေကိုလည်းလိုက်ပြီးတော့လှုပ်ကြပါတယ်အဲ့ဒီတော့သူတို့ယွာသည်တခြားယွာတွေနဲ့ရှင်လို့ရှိရင်အယံကိုစီပင်ပါတယ်တားရပါတယ်ဟောပြောပါတယ်ဒီเจ้าကိုတခြားရွာမှာနေတဲ့လူငယ်လေးရဲ့အမိဟာကြားသွားပါတယ်ကြားသွားတဲ့အခါမှာသူ့သားဟာခေါင်းဆောင်တယောက်ဖြစ်ထိုက်မဖြစ်ထိုက်ကိုစမ်းသပ်ဖို့ရအတွက်သူ့သားစီကိုတွားရောက်ပြီးတော့လေပတ်ပါတယ်လေပတ်ပြီးတော့မှစမ်းသပ်မှုတစ်ခုလုပ်ပါတယ်အဲ့ဒီစမ်းသပ်မှုကဘာလဲဆိုတော့သူ့သားကိုအကူအညီတစ်ခုတောင်းလိုက်တာပါငါသားကြီးဇပွဲပေါ်မှာဓာတ်တစ်ချောင်းတင်ထားတယ်အဲ့ဒီဓာတ်လေးကိုယူလာပြီးတော့အမေကိုပေးပါလားဆိုပြီးတော့မှအကူအညီတောင်းလိုက်ပါတယ်။ဒီချိန်မှာပဲလူငယ်လေးဟာဓာတ်ကိုယူပြီးတော့မှသူ့အမေကိုပေးလိုက်ပါတယ်။သူဓာတ်ပေးတဲ့ပုံကိုကြည့်ပြီးတော့မှသူ့ရဲ့အမေဟာတခုနားလေသွားပါတယ်။အဲ့ဒီနားလေသွားတဲ့အရာကဘာလဲဆိုတော့သူ့သားဟာခေါင်းဆောင်ကောင်းတယောက်ဖြစ်ထိုက်တယ်။နောက်လိုက်တဲ့အထွက်ကိုအင်မတန်အကျိုးရှိမဲ့ခေါင်းဆောင်တယောက်ဖြစ်တယ်ဆိုတာကိုသိသွားပါတော့တယ်။ဘာကြောင့်သူဒီလိုကောက်ချက်ချရတာလဲဘာကြောင့်တိသွားတာလဲဆိုတော့သူ့ရဲ့သားဟာသူ့စီကိုဓာကန်းလိုက်တဲ့အချိန်မှာရှတဲ့ဓာသားကိုသူဟာလက်နဲ့ဆုပ်ထားတယ်ပြီးတော့ဓာဦးဟာလည်းသူ့စီကိုလှည့်ထားတယ်ဓာယိုးကိုတော့သူ့အမေစီလှမ်းပေးလိုက်တယ်ဒီချိန်မှာပဲသူ့ရဲ့သားဟာခေါင်းဆောင်တယောက်ဖြစ်ထိုက်တယ်ဆိုတာသိသွားပါတယ်ဘာကြောင့်လဲဆိုတော့အနစ်နာခံလို့တဲ့စိတ်နာရင်ငါပဲနာမယ်ဓာချနေရရှိရင်ငါပဲဓာချခံမယ်ဆိုတဲ့စိတ်ဓာတ်နဲ့ပေးတာကိုမြင်တွေ့လိုက်ရတဲ့အတွက်ဖြစ်ပါတယ်။ဒါဟာခေါင်းဆောင်ခေါင်းတွေမှာရှိတဲ့လက္ခဏာတွေပါ။ခေါင်းဆောင်ခေါင်းတွေမှာရှိတဲ့ခံယူချက်တွေပါ။ဒါကတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်လူငယ်ကိုကျွန်တော်က message လေးပေးခြင်းတဲ့အတွက်ကျွန်တော်ကိုယ်တိုင်ဖန်တီးထားတဲ့ storyline လေးပါ။ဒီအကြောင်းအရာတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာအခုလောလောဆယ်လေခေါင်းဆောင်ဖြစ်ခြင်းဖြစ်နေပါလိမ့်မယ်။ဒါမှမဟုတ်မကြခင်မှာခေါင်းဆောင်တွေဖြစ်လာပါလိမ့်မယ်။အနည်းဆုံးတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာကိုကိုကိုဥဆောင်ပြီးတော့ကိုရောက်ချင်တဲ့ပန်းနိုင်ကိုတွားနေတဲ့လူငယ်ပါ။ကိုကိုကိုမဥဆောင်နိုင်တဲ့သူတွေဘဝကိုနေချင်းစလို့နေပြီးတော့မှပန်းနိုင်ကိုတွားမနေတဲ့လူတွေဒီခေါင်းဆောင်တွေမဟုတ်ပါဘူး။တို့တွေဒီအမြဲတမ်းနောက်လိုက်တွေဖြစ်ပါလိမ့်မယ်။ဒီနေ့တော့ကျွန်တော်ရဲ့လူငယ်တွေအတွက်ကိုခေါင်းဆောင်ခေါင်းတွေမှာရှိတဲ့အချက်၅ချက်ကိုကျွန်တော်မျှဝေသွားမှာပါ။နံပါတ်၁တစ်ချက်ကတော့ခေါင်းဆောင်ဆိုတာကယာတုံးနဲ့မဆိုင်ပါဘူး။ဘာနဲ့ပဲသက်ဆိုင်တယ်လဲဆိုတော့ပန်းတိုင်နဲ့ပဲသက်ဆိုင်ပါတယ်။ကိုယ့်ရဲ့ပန်းတိုင်၊ကိုယ့်ရဲ့ team members လို့ခေါ်တဲ့ကိုယ့်ရဲ့အဖွဲ့ဝင်တွေရဲ့ပန်းတိုင်ဟာတူနေတယ်၊ကိုယ့်မှာလည်းပန်းတိုင်ရှိတယ်။အဲ့ဒီပန်းတိုင်ကိုဒီအဖွဲ့တွေကိုရောက်သွားအောင်ဆွဲခေါ်သွားနိုင်တယ်ဆိုလို့ရှိရင်ဒါဟာကောင်းဆောင်ကောင်းပါအဲ့တော့ယာရုသည်ကောင်းဆောင်ကောင်းဖြစ်လာဖို့အတွက်အရေးမကြီးပါဘူးနှစ်တစ်ချက်ကတော့ကောင်းဆောင်ကောင်းနေသည်ကိုယ့်ရဲ့အဖွဲ့ဝင်တွေကိုညံအလင်းပြပေးနိုင်တယ်ညံနေပွင့်တော်အောင်လုပ်ပေးနိုင်တယ်နောက်ပြီးတော့သူ့ရဲ့အဖွဲ့ဝင်တွေကိုလည်းစိတ်သက်တည်းတက်ကြွလာအောင်လှုပ်ချင်ကံရင်စိတ်တွေရှိလာအောင် inspire ဖြစ်အောင်လုပ်ပေးနိုင်တယ်နံပါတ်၃တစ်ချက်ကတော့ teamwork အနေနဲ့သွားပါတယ်သူဟာသူ့ရဲ့အဖွဲ့ဝင်တွေနဲ့အတူတူပြင်းမြောက်ခြင်းတဲ့အရာကိုအတူတူလုပ်ပါတယ်။ငါပြောသလိုလုပ်၊ငါလုပ်သလိုမလုပ်နဲ့ဆိုတာကိုလုံးဝမလုပ်ပါဘူး။လုပ်တစ်ခုရှိရင်တောင်မှမင်းဓာသွားလုပ်လိုက်လို့မပြောမနဲ့။ငါတို့ဓာလေးလို့ရအောင်ဟေ့ဆိုတဲ့စိတ်ဓာတ်ရှိတဲ့လူတွေပါ။ Teamwork အားကောင်းတဲ့လူတွေကခေါင်းဆောင်ဖြစ်ပါတယ်။နံပါတ်၄တစ်ချက်ကတော့ Communication ကောင်းမှမှုပါ။ကိုယ့်ရဲ့နောက်လိုက်တွေကိုကိုဘယ်လို Communicate လုပ်ရမလဲ။ဘယ်လိုဆက်သွယ်ရမလဲ။ဘယ်လိုစကားမျိုးတွေပြောပြီးတော့မှဒီအလုပ်ကိုပြင်းမြောက်အောင်လုပ်ရမလဲ။အရာတွေကိုနားလည်တဲ့သူတွေဒီခေါင်းဆောင်ကောင်းတွေပါနောက်ဆုံးတစ်ချက်ကတော့ခေါင်းဆောင်ကောင်းတွေဒီ learners တွေပါအမြဲတမ်းလေ့လာသင်ယူမှုတွေပြုလုပ်နေတဲ့သူတွေဖြစ်ပါတယ်တက်ကြွမှုတွေတော့ရှိတယ်ဒါပေမဲ့အဲ့တက်ကြွမှုတွေကိုတစ်ဆင့်တစ်တဆင့်မြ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 င့်လာအောင်အမြဲတမ်းစူးစမ်းနေတဲ့လူငယ်တွေဒါတွေဒီခေါင်းဆောင်ဖြစ်ပါတယ်ဒီဗီဒီယိုကြည့်နေတဲ့လူငယ်ရရောအချက်ဘယ်နှချက်နဲ့များကိုက်ညီပါလဲ comment မှာကျွန်တော်ကိုရေးပြပါဒီဗီဒီယိုကနေပြီးတော့လူငယ်တို့အကျိုးတစုံတရာရမယ်လို့ကျွန်တော်ထင်ရှားပေါ့ယုံကြည်ပါတယ်ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညာလင်းအောင်ပါ